ပြည်ရင်းပုဂ္ဂလိကဗန်တွေမှာနိုင်ငံခြားသားခံထားမှုကိုရှော့ချကန့်တပ်ဖို့စစ်ကောင်စီကထိန်းချုပ်ထားတဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်ကဩဂုတ်လ2ရက်နေ့မှာညွှန်ကြားချက်ထုတ်ပြန်လိုက်ပါတယ်ပြည်တွင်းပုဂ္ဂလိကဗန်နေအနေနဲ့ဈေးကွက်ဝေစုရဲ့900ခန့်လုံးကျော်ရှိတဲ့ဗန်ကြီးဆိုရင်နိုင်ငံခြားသား25ဦးနဲ့အထက်ဈေးကွက်ဝေစုရဲ့100ခန့်လုံးကျော်ရှိပြီး900ခန့်လုံးကျော်ရှိတဲ့ဗန်အလက်တွေဆိုရင်နိုင်ငံခြားသား15ဦးဈေးကွက်ဝေစု100ခန့်လုံးအောက်ဗန်အသေးတွေဆိုရင်နိုင်ငံခြားသား10ဦးထပ်ပို့ပြီးမခန့်ရဘူးလို့ကန့်တက်လိုက်တာဖြစ်ပါတယ်ဒါအပြင်နိုင်ငံသားပိုင်ဗန်တွေဆိုရင်ဗန်ဥက္ကဋ္ဌဒုတိယဥက္ကဋ္ဌအရာတို့ကိုနိုင်ငံခြားသားကိုခန့်အပ်ထားခြင်းမပြုရတယ်လို့အမှုဆောင်အရာရှိချုပ်အရာတို့ကိုနိုင်ငံခြားသားခန့်ထားမယ်ဆိုရင်ဒုတိယအမှုဆောင်အရာရှိချုပ်ရဲ့အရာတို့ကိုတော့မြန်မာနိုင်ငံသားကိုခန့်ထားရမယ်လို့ထုတ်ပြန်လိုက်တာပါစီကံတချက်တွေအပြင်နိုင်ငံခြားသားဝန်ထမ်းကိုဌာနအကြီးအကဲအနေနဲ့ခန့်မယ်ဆိုရင်ဗမာရှိရဌာနစုစုပေါင်းရဲ့900ခန့်လုံးအထိပဲခန့်ထားရမှာဖြစ်တယ်လို့ဌာနအကြီးအကဲကိုနိုင်ငံခြားသားကိုခန့်ထားမယ်ဆိုရင်ဒုတိယဌာနအကြီးအကဲကိုတော့မြန်မာနိုင်ငံသားကိုခန့်ထားရမယ်လို့ဆိုပါတယ်နိုင်ငံခြားသားဝန်ထမ်းကိုခန့်အပ်ထားတဲ့နေရာမှာလဲဌာနအကြီးအကဲဖြစ်ရင်အစမ်းခတ်ကာလကတစ်နှစ်စုစုပေါင်း3နှစ်ဌာနအကြီးအကဲအောက်ဝန်ထမ်းဖြစ်ရင်အစမ်းခတ်ကာလ6လစုစုပေါင်း3နှစ်အထိပဲခန့်ထားရမယ်လို့ညွှန်ကြားချက်မှာဖော်ပြထားပါတယ်3နှစ်တက်တန်းတိုးပြီးထပ်ခန့်ထားမယ်ဆိုရင်တော့2နှစ်အထိတိုးမြင့်နိုင်တယ်လို့ဆိုပါတယ်ခန့်ထားတဲ့နိုင်ငံခြားသားဝန်ထမ်းကတည်ဆဲဥပဒေတစ်ခုခုကိုချိုးဖောက်ရင်သက်ဆိုင်ရာဘဏ်အနေနဲ့ဗဟိုဘဏ်ကိုချက်ချင်းအကြောင်းကြားရမှာဖြစ်ပြီးဘဏ်တွေကအခုထုတ်ပြန်လိုက်တဲ့ညွှန်ကြားချက်ကိုမလိုက်နိုင်ရင်ငွေရေးကြေးအဖွဲ့အစည်းများဥပဒေအရအရေးယူသွားမယ်လို့လည်းဗဟိုဘဏ်ကထုတ်ပြန်လိုက်တာဖြစ်ပါတယ်မြန်မာနိုင်ငံကိုမတိမငိမ်ဖြစ်စေမဲ့နိုင်ငံတကာအတိုင်းအဝိုင်းရဲ့ဘလို့ဆောင်ရွက်မှုကိုမှအိန္ဒိယအနေနဲ့ထောက်ခံမှာမဟုတ်ဘူးလို့ကုလသမဂ္ဂဆိုင်ရာအိန္ဒိယအမြဲတမ်းကိုယ်စားလှယ်အဖြစ်ဩဂုတ်လအတွက်ကုလသမဂ္ဂလုံခြုံရေးကောင်စီအလှည့်ကျဥက္ကဋ္ဌလည်းဖြစ်တဲ့ TS Tirumurati ကပြောဆိုလိုက်ပါတယ်မြန်မာပြည်ရဲ့မတိငိမ်မှုဟာအိန္ဒိယကိုတက်ရောက်စေရလို့လည်းသူကဩဂုတ်လ2ရက်နေ့ကုလသမဂ္ဂလုံခြုံမှာပြုတ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်တာပါမြန်မာပြည်မှာဖြစ်နေရတွေကိုသူတို့အနေနဲ့စိုးရိမ်ပူပန်တယ်လို့အကြမ်းဖက်နီးနဲ့တုံးနေတာကိုလည်းပြစ်တင်ရှုံချရလို့ပြောဆိုလိုက်ပါတယ်မြန်မာပြည်ဟာဒီမိုကရေစီနဲ့ကြောင့်ပေါ်ပြန်မရောက်သေးဘူးလို့လည်းအိန္ဒိယအနေနဲ့ယုံကြည်ထားရလို့တူရူမူရတီကပြောပါတယ်ဒါကြောင့်အပြုတ်သဘောဆောင်ပြီးပူပေါင်းဆောင်ရွက်တဲ့ချင်းကတ်တဲ့နီးလန်းကလိုအပ်နေပြီးမလိုအပ်တာကတော့မြန်မာပြည်ကိုမတိမငိမ်ဖြစ်စေမဲ့နီးလန်းတွေပဲလို့ပြောဆိုလိုက်ပါတယ်အိန္ဒိယအနေနဲ့လည်းနိုင်ငံထဲမှာခိုးလုံရောက်ရှိနေတဲ့ထောင်နဲ့ချီရဲ့မြန်မာနိုင်ငံသားတွေကိုမငင်းပယ်ပဲလက်ခံထားရလို့ပြောဆိုထားတာဖြစ်ပါတယ် Through this presidential statement the Security Council expresses its deep appreciation for the important contribution of UNAMID and its civilian and uniformed personnel particularly those who gave their lives while မြန်မာနိုင်ငံအနေနဲ့ဒီမိုကရေစီနည်းလမ်းတကျရွေးကောက်တင်မြှောက်ထားခံရသူတွေကနေအာဏာလွှဲပြောင်းပေးဖို့လိုအပ်တယ်လို့ဗြိတိသျှနိုင်ငံသားရဲ့ဝန်ကြီးကပြောဆိုလိုက်ပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီး6လအကြာမှာအာဏာသိမ်းစစ်ကောင်ဆောင်ပူချုပ်မှုကြီးမင်းအောင်လှိုင်ကဝန်ကြီးချုပ်ရာထူးကိုပြောင်းလဲယူလိုက်ကြောင်းပြောကြားလိုက်တဲ့အပေါ်ဗြိတိသျှနိုင်ငံသားရဲ့ဝန်ကြီးဒေါ်မနစ်ရက်ကပြောဆိုလိုက်တာဖြစ်ပါတယ်ဒီကာလများကိုတွေ့ကြည့်ရင်လူငန်းရအားလုံးဟာ2023ခုနှစ်ဩဂုတ်လတွင်ပြည်စည်းရမယ်ဆိုတာပါပဲဒီလူငန်းစေတွေကျွန်တော်တို့ဟာလူတက်တရားမျှတတဲ့ပါတီဆိုဒီမိုကရေစီအထူးထူးရွေးကောက်ပွဲကျင်းပနိုင်ဖို့အခြေအနေတွေဖန်တီးပေးရပါမယ်ကြိုတင်ပြည်စည်းမှုမြန်မာနိုင်ငံထဲမှာအရေးပေါ်အခြေအနေကိုစစ်တပ်ကတက်တန်းတိုးလိုက်တာကဘလို့အကြောင်းပြတ်တဲ့နယ်မှာခိုင်လုံမှုမရှိဘဲနဲ့ဒါဟာဒီမိုကရေစီနိလမကျရဲ့ပုံစံနဲ့အာဏာကိုဆုပ်ကိုင်ထားဖို့လှုပ်ဆောင်တာဖြစ်တယ်လို့ဝင်ကြီးရက်ကသူ့ရဲ့ Twitter လူမှုကွန်ရက်မှာဩဂုတ်လ2ရက်နေ့ကရှင်းသားခဲ့ပါတယ်
စ်တပ်အနေနဲ့ရွေးကောက်ခံအစိုးရလက်ထက်အာဏာလွှဲပေးပြီးဒီမိုကရေစီနည်းလမ်းတကြားရွေးချယ်မဲပေးခဲ့တဲ့မြန်မာလူထုရဲ့ဆန္ဒကိုလေးစားဖို့လိုအပ်တယ်လို့လည်းဝင်ကြီးဒေါ်မနစ်ရက်ကသူ့ရဲ့ Twitter မှာရှင်းသားလိုက်တာပါလရှိမြန်မာနိုင်ငံမှာကြုံတွေ့နေရတဲ့နိုင်ငံရေးပရိပခါတွေပြည်လည်ဖို့အတွက်အာဆီယံအနေနဲ့မြန်မာစစ်ကောင်စီကြားမှာရရှိထားတဲ့သဘောတူညီချက်နဲ့အညီဘရူနိုင်းဒုတိယဝန်ကြီးကိုအထူးသဏ္ဍာန်ဖြင့်ခန့်ထားဖို့အတွက်လည်းအာဆီယံရွေးချယ်မှုကိုတော့သဘောတူတယ်မတူဘူးဆိုတာကိုတော့မြန်မာစစ်ကောင်စီဘက်ကတော့အကြောင်းပြန်ထားတာမရှိသေးပါဘူးပိကိုင်းလာရင်အတွင်းမှာ COVID-19 ကြောင့်သေဆုံးသူက 9,000 ကျော်ရှိလာနေပြီးဒီအရေးအတွက်က COVID ပထမလှိုင်းနဲ့ဒုတိယလှိုင်းမှာဖြစ်ပေါ်ခဲ့တဲ့ကာလတွေမှာသေဆုံးတဲ့အရေးတွေနှစ်ဆကျော်မြင့်တက်နေလို့စစ်ကောင်စီဘက်ကထုတ်ပြန်ထားတဲ့အချက်အလက်တွေကနေသိရပါတယ်ပထမလှိုင်းနဲ့ဒုတိယလှိုင်းဖြစ်ပေါ်တဲ့ကာလတွေမှာသေဆုံးသူက 3,216 ဦးရှိခဲ့ပြီးဇူလိုင်လ1ရက်နေ့ကနေဩဂုတ်လ3ရက်နေ့ထိစုစုပေါင်းရက်ပေါင်း34ရက်အတွင်းမှာ 9,039 ဦးသေဆုံးခဲ့တယ်လို့စစ်ကောင်စီရဲ့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကထုတ်ပြန်ထားတာဖြစ်ပါရင်ကူးစက်ပြန့်ပွားမှုတွေအနေနဲ့လည်းဇူလိုင်လ16ရက်မှာပိုးတွေ့သူကအနည်းဆုံး 3,000 ကျော်ကနေအများဆုံး 9,000 ကျော်ထိစံချိန်တင်တွေ့ရှိခဲ့တာပါအခုလိုသေဆုံးမှုတွေမြင့်တက်နေပေမဲ့လည်းစစ်ကောင်ဆောင်မင်းအောင်လှိုင်းကကိုဗစ်တတိယလှိုင်းကိုအတိုင်းအတာတစ်ခုထိထိန်းနိုင်နေပြီလို့ပြောဆိုထားပါတယ်။မြန်မာနိုင်ငံမှာမေလ28ရက်နေ့ကစတင်ပြီးကိုဗစ်တတိယလှိုင်းကစတင်ဖြစ်ပေါ်နေပြီးဗီဇပြောင်းလဲလာတဲ့ပိုးတွေဖြစ်တဲ့ Alpha, Beta, Delta နဲ့ Kappa စတဲ့ဗီဇပြောင်းပိုး၄မျိုးထိတွေ့ရှိထားတယ်လို့လည်းစစ်ကောင်စီကထုတ်ပြန်ထားပါတယ်။ဩဂုတ်လ3ရက်နေ့ထိမှာပိုးကူးစက်သူပေါင်းက 36,000 ကျော်ရှိနေပြီးသေဆုံးသူက 9,159 ဦးထိရှိနေရလဲဖြစ်ပါတယ်မြန်မာနိုင်ငံမှာကိုဗစ်ကရောဂါနဲ့မိုးရသည်ရေကြီးမှုတွေကြုံတွေ့နေရတဲ့အချိန်မှာပဲလက်နက်ကင်ပရိပခါတွေကြောင့်အရေးပေါ်အကူအညီတွေလိုအပ်နေလို့ကုလသမဂ္ဂကပြောဆိုလိုက်ပါတယ်စစ်အာဏာသိမ်းလိုက်ပြီးနောက်ပိုင်းတွေမှာနိုင်ငံရဲ့နေရာတော်တော်များများမှာတိုက်ခတ်မှုတွေဖြစ်ပွားနေတဲ့အပေါ်မြန်မာနိုင်ငံအခြေစိုက်ကုလသမဂ္ဂတာဝန်ရှိသူတွေကစိုးရိမ်နေရလို့လည်းအတွင်းရေးမှုချုပ်ရုံးကပြောဆိုလိုက်တာပါနိုင်ငံအနောက်ပိုင်းမြောက်ပိုင်းနဲ့အရှေ့တောင်ပိုင်းဒေသတွေမှာဖေဖော်ဝါရီလ1ရက်နေ့ကစပြီးလက်နက်ကင်ပရိပခါတွေကြောင့်ပြည်တွင်းမှာအိုးအိမ်ဆွန့်ခွာထပ်ပြေးနေရသူပေါင်းက2,200ကျော်ရှိပါတယ်။ COVID-19 ကူးစက်မှုတွေကတိုးလာနေတယ်လို့မုတ်တုံရသည်မိုးကြောင့်မကြာသေးခင်ကလူပေါင်းထောင်ချီကရေဘေးသိမ်းခဲ့တဲ့အချိန်မှာပဲအခုလိုအခြေအနေနဲ့ကြုံတွေ့နေရတာပါ။စားနဲ့ရိတ်ခါမလုံလောက်မှုအခြေအနေတွေကြီးထွားလာနေတယ်လို့ကျမ်းမာရေးဘဏ်လုပ်ငန်းတွေလိုအရေးကြီးတဲ့လုပ်ငန်းတွေမှာလည်းအဟန့်အတားတွေကဆက်လက်ပေါ်ပေါက်နေရလို့ကုလသမဂ္ဂရဲ့ပြောခွင့်ရစတက်ဖင်ဒူဂျာရစ်ကနယူးယောက်ကုလသမဂ္ဂရုံးချုပ်မှာအောက်တိုဘာ3ရက်နေ့ကသတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုသွားတာဖြစ်ပါတယ်COVID-19 ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းဆောင်ရွက်နေသူများကိုနှောက်ယှက်သူတွေကိုသက်ဆိုင်ရာဥပဒေနဲ့တရားစွဲဆိုပြီးထိရောက်အပြစ်ပေးအရေးယူသွားမယ်လို့စစ်ကောင်စီရဲ့ဝါဒဖြန့်မီဒီယာတွေကနေကြေညာချက်ထုတ်ပြန်လိုက်ပါတယ်စစ်ကောင်စီအနေနဲ့ကိုဗစ်တတိယလှိုင်းကူးစက်ပြန့်ပွားမှုမဖြစ်ခင်ကာလတွေမှာ
လိုအပ်တဲ့ကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်ခဲ့ပြီးကူးဆက်ပြန့်ပွားမှုတွေဖြစ်ပေါ်နေတဲ့ကာလအတွင်းမှာလည်းအတီးပြူလူနာစောင့်ကြည့်လူနာနဲ့ကြံရှိရဲ့ကျန်းမာရေးဝန်ထမ်းတွေလူမှုကူညီကယ်ဆယ်ရေးအသင်းအဖွဲ့နဲ့ပူးပေါင်းပြီးကုသရေးလုပ်ငန်းတွေကိုအင်တိုက်အားတိုက်ဆောင်ရွက်ခဲ့လို့စစ်ကောင်စီဘက်ကဆိုပါတယ်ကူးဆက်မှုတွေအရာအရေးပေါ်လိုအပ်တဲ့အောက်ဆီဂျင်တွေကိုလုံလုံလောက်လောက်ဖြန့်ဝေပေးဖို့အတွက်လည်းပြည်တွင်းမှာရှိတဲ့နိုင်ငံပိုင်နဲ့ပုဂ္ဂလိကပိုင်ဆက်ရုံအလုံးစုံတွေကနေတိုးမြှင့်ထုတ်လုပ်တာပြည်ပကနေလှင်မြန်တည်သွင်းတာတွေလှုပ်ဆောင်ပေးနေရလို့ထုတ်ပြန်ပါတယ်ဒါတွေကိုထိုးခိုက်တိုက်နှိုင်းမှုတွေလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေနဲ့ဒီအဖွဲ့အစည်းတွေကိုထောက်ခံသူတွေကလှုပ်ဆောင်ခဲ့ကြပေမဲ့လည်းစစ်ကောင်စီအနေနဲ့ပြည်သူတို့ရဲ့ကျန်းမာရေးကိုလုံခြုံစေဖို့အတွက်လိုအပ်တဲ့ကာကွယ်ဆေးတွေကုသဆေးတာမကပဲဆက်ဆက်တဲ့ကျန်းမာရေးအထောက်အကူပြုဆေးဝါးနဲ့ကိရိယာတွေရရှိအောင်ဆောင်ရွက်ခဲ့လို့ဆိုပါတယ်အကြံဖတ်စစ်ကောင်စီဟာပြင်းထန်လာတဲ့ကိုဗစ်တတိယလှိုင်းကိုနာနာနေနေဖြေရှင်းနိုင်တာမရှိတဲ့အပြင်ကိုအားကိုကိုပြီးအောက်ဆီဂျင်ရှာဖွေနေတဲ့ပြည်သူတွေကိုပိတ်ဆို့တားဆီးရတဲ့ကူညီကယ်ဆယ်ရေးပရဟိတသမားတွေကိုထောင်ချောက်ဆင်ဖမ်းဆီးရပြုလုပ်နေပေမဲ့လေအခုလိုထုတ်ပြန်ချက်တွေကထွက်ရှိလာနေတာဖြစ်ပါတယ်